အားလုံးပဲမင်္ဂလာပါယနေ့2021ဇူလိုင်လယနေ့ဆိုရင်ကျွန်တော်27နှစ်ကိုယနေ့ထိဖျားသခင်ပူဆောင်ပြီးတယ်ဖျားသခင်နာမတာပြီးဘုန်းကြီးပါစေနှုတ်ကပတ်တော်အတွက်ဆက်ကကြပါစို့အဖဖျားကျေးဇူးတင်ပါတယ်ကျွန်တော်ပြောတာထက်ကိုတော့ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဝေငှပါတယ်ဖျားအာမင်အဲ့တော့ကျွန်တော်ဒီကနေ့ဗျာဒိတ်ချမ်းကိုလေ့လာနေတာဗျာဒိတ်ချမ်းကျွန်တော်အခန်းကြီး7 အငယ်တက်ကနေစကူကိုကျွန်တော်ဆက်လေ့လာသွားမှာဖြစ်တယ်။ဗျာဒိတ်ချမ်းခန်းကြီး7အငယ်တက်ကနေစကူနော်အဲ့တော့ကျွန်တော်တို့ဒီကနေ့ဒီအကြောင်းအရာလေးကိုကျွန်တော်လေ့လာမှာဖြစ်တယ်။အဲ့တော့ကျွန်တော်မနေ့ကဗျာဒိတ်ချမ်းခန်းကြီး10ထိပြီးသွားပြီဖြစ်တယ်။အဲ့တော့ဗျာဒိတ်ချမ်းခန်းကြီး10ကစတ္ထမတဘူးနဲ့တတ္တမတဘူးကြားမှာဖြစ်မဲ့ဖြစ်ပြကောင်းငင်ကနေကောင်းငင်တပံတပားကဆင်းလာပြီးတော့သူ့
တဲ့အတိတ်ပဲကတော့ဒီအထဲမှာဘီးဒဏ်နေရှိတယ်ပြောချင်တာနှုတ်ကပတ်တော်၌စီရင်ခြင်းနေလာတော့မယ်ဆိုတဲ့အရာကိုသူကလာချွေးကြော်မှာဖြစ်တယ်အဲ့တော့ဒီကောင်းငင်တမန်စကားကိုကြားပေမဲ့လူတွေကနောင်တမရကြဘူးဆိုတာဗျာဒိချမ်းခန်းကြီး30မှာတွေ့ရတယ်เนาะဒါကျွန်မင်းအများကြီးရှင်းပြတယ်ဒီကနေ့ကတော့ဗျာဒိချမ်းခန်းကြီး7ဖြစ်တယ်เนาะအခုဒီဗျာဒိချမ်းခန်းကြီး30နဲ့7ဆိုတာကစတ္ထမတဘိုးနဲ့တတ္တမတဘိုးကြားမှာဖြစ်မဲ့အဖြစ်ပြက်လို့ပြောရင်မမှားဘူးပြောချင်တာတဘိုးခုနှစ်လုံးအတွင်းမှာဖြစ်မဲ့အဖြစ်ပြက်ဖြစ်တယ်ပထမဘေးဒဏ်ကြီး3နှစ်ခွဲအတွင်းမှာဖြစ်မဲ့အဖြစ်ပြက်လို့ပြောရင်မမှားဘူးနော်အဲ့တော့ကျွန်တော်ဒီဗျာဒိချမ်းစာရွက်ကိုပြန်ပြခြင်းနဲ့အဲ့တော့ဗျာဒိချမ်းက3ပိုင်းပိုင်းနဲ့အခန်းကြီး1ကနေ3တပိုင်း4ကနေ19တပိုင်းအခန်းကြီး20ကနေ22ထိတပိုင်း1ကနေ3ထိကျွန်တော်သင်တော်9ပါးပြီးသွားပြီ၄ကနေပြီးတော့အခုကျွန်တော်တို့17ချီရောက်နေပြီအဲ့မှာကျွန်တော်တို့ဒစိတ်ခုနှစ်ခုလေ့လာပြီးသွားပြီတဘိုးခုနှစ်လုံးနဲ့ဖလားခုနှစ်လုံးကဘေးဒဏ်ကြီးခုနှစ်နှစ်ဖြစ်တယ်ယုံကြည်သူကိုပြန်သိမ်းဆဲခြင်းချီဆောင်ခြင်း rapture ဆိုတာကဘေးဒဏ်ကြီးမတိုင်ခင်မှာသိမ်းဆဲသွားမှာဖြစ်တယ်အဲ့တော့ဒီဘေးဒဏ်ကြီးမတိုင်ခင်မှာကျွန်တော်တို့ကိုချီဆောင်ပြီးသိမ်းဆဲသွားရင်ဒီတဘိုးခုနှစ်လုံးမှာတဘိုးတစ်ခုကောင်းငင်ကမှုတ်ရင်ရေကြီးမှာဘေးဒဏ်တစ်ခုဖြစ်နေမယ်အဲ့တော့ဒီတဘိုးခုနှစ်လုံးမှာအခုကျွန်တော်လေ့လာနေတာစတ္ထမတဘိုးနဲ့တတ္တမတဘိုးကြားမှာဖြစ်မဲ့အဖြစ်ပြက်ကိုကျွန်တော်လေ့လာနေတာဖြစ်တယ်အဲ့တော့အဲ့ဒါနဲ့ဆက်ဆက်ပြီးတော့မနေ့ကပဲမိကွန်လေး3ခုရှိလို့ကျွန်တော်တခါလေးဖြည့်ပြလိုက်ခြင်း ਨੇ မနေ့ကပဲเนาะ page တစ်ခုကနေပြီးတော့မိကွန်3ခုတက်လာတယ်ချီဆောင်ခြင်းကတဲ့ဘေးဒဏ်ကြီးမတိုင်ငင်မှာဖြစ်မှာလားဘေးဒဏ်ကြီးကာလမှာဖြစ်မှာလားဘေးဒဏ်ကြီးပြီးမှဖြစ်မှာလားတကယ်တော့အဲ့မေးခွန်းဟိုးလွန်ခဲ့တဲ့3-4ပတ်လောက်ကတည်းကတယောက်ကမေးဘူးတယ်ပဲအဲ့တယောက်မေးလို့ကျွန်တော်ဥပြာရီချမ်းစတင်လာအဲ့ဒါလည်းကျွန်တော်အများကြီးရှင်းပြပြီးသွားပြီတကယ်တော့ဒီကျွန်တော်မေးခွန်းမေးတဲ့တယောက်ကသူနားဟိုဆက်ပေါ့ပထမပိုင်းနေသူနားမထောင်လိုက်လို့လားတော့မသိဘူးသူသတိမထားမိလို့ဖြစ်ပါလိမ့်မယ်ယုံကြည်သူကိုခြိဆောင်ခြင်းဆိုတာဘေးဒဏ်ကြီးအတွင်းမှာလည်းမဟုတ်ဘေးဒဏ်ကြီးပြီးမှလည်းမဟုတ်ဘေးဒဏ်ကြီးမတိုင်ငယ်မှခြိဆောင်မှာဖြစ်တယ်အဲ့ဒါလေးသိဖို့ဖြစ်တယ်နော်ကျွန်တော်ကိုမနေ့ကပဲပူပူနွေးနွေးဒီဗျာဒိချမ်းနဲ့မိထားလို့ကျွန်တော်အခုချက်ချင်းရှင်းပြနေတာဖြစ်တယ်။အခုကာလကိုကျေးဇူးတော်ကာလလို့ခေါ်တယ်။ယုံကြည်သူကိုတိမ့်ဆဲမှာဒီကျေးဇူးတော်ကာလမှာတိမ့်ဆဲမှာဘေးဒဏ်ကြီးမှာမထားဘူး။ဘာကြောင့်လဲဆိုတော့ဆာလံ97မှာပြောတယ်။တင့်နိုင်မကောင်းသောအနိဋ္ဌာယုံမကတ်မရောက်တဲ့။တင့်နေရာသို့ဘေးဥပမချင်းရအာမင်။ဘေးဒဏ်ကြီးဆိုတာတော့အနိဋ္ဌာယုံနဲ့ဘေးဥပတည်းပဲရှိမှာ။အစလိုကျနာယုံကြည်သူကိုဒီဘေးဒဏ်ကြီးကာလထဲမှာထားမှာမဟုတ်ဘူးအဲ့ဘေးဒဏ်ကြီးမတိုင်ခင်မှာသိမ်းမှာအဲ့ဒီစာရွက်ကိုနားလည်ရင်တော့ဒါပြရီကျောင်းတော်တော်လေးအခြေခံနားလည်ပြီးလို့ယူဆလို့ရတယ်ဒါကြောင့်ခုနမိကွန်ရှိလို့ဒါဖြည့်ခြင်းဖြစ်တယ်ချီဆောင်ခြင်းဆိုတာကဘေးဒဏ်ကြီးကာလမတိုင်ခင်မှာချီဆောင်မှာဖြစ်တယ်ခမန်းနာတော့စတ္ထမတစိတ်နဲ့တတ္တမတစိတ်ကြားထဲမှာဖြစ်နိုင်တယ်လို့ခမန်းလို့ရတယ်အဲ့တော့မိကုံမိတဲ့သူကတော့ဒီအရှိပိုင်းနေသူနားမထောင်လိုက်လို့ဖြစ်ပါလိမ့်မယ်။ဗျာကျန်းကိုကျွန်တော်စတင်တာအပိုင်း1 2 3 4 ၄နားထောင်ရင်အဲ့မှာကျွန်တော်အများကြီးရှင်းပြထားပါရစေ။ဒါနံပါတ်1အတွက်အဲ့တော့ဘေးဒဏ်ကြီးမတိုင်ခင်မှာယုံကြည်သူကိုသိမ်းဆဲမှာဖြစ်တယ်။နံပါတ်2ကခြိဆောင်ခြင်းမှာဘယ်သူတွေပါမလဲရှင်တဲ့ယုံကြည်သူအားလုံးပါမလား။အဲ့ဒါလေးကျွန်တော်ရှင်းပြပြီးသွားပြီ။ခြိဆောင်ခြင်းမှာဘယ်သူတွေပါမလဲဆိုတော့စစ်မှန်တဲ့ယုံကြည်သူပါမှာဖြစ်တယ်။ဟာလေလုယာ။နော်ပြောချင်တာကသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်ရှင်သခင်ဖြစ်ယုံကြည်ပြီးသခင်ယေရှုခရစ်တော်နှင့်အတူအသက်ရှင်တော်သူပဲပါတော်မှာ
အာယုံကြည်သူခရိယန်လို့ပြောပြီးကြိုက်တယ်လို့နေမူးလိုက်ယူလိုက်ကြိုက်တယ်လို့နေလိုက်အဲအဲအဲ့ဒါတွေကတော့ဒါနားထောင်တဲ့ပြိဿကွက်ကိုသာဆုံးဖြတ်ပေါ့စစ်မှန်တဲ့ယုံကြည်သူပဲပါသွားမှာပညာရှိသရုပ်သမီး9ယောက်မိုက်တော်သရုပ်သမီး9ယောက်ပညာရှိသရုပ်သမီး9ယောက်ကမိကွက်ပါတယ်စီလဲပါတယ်သရုပ်သားလာတဲ့အခါ ready ပဲသူတို့ကပွဲဝင်သွားတယ်ဟိုမိုက်တော်သရုပ်သမီးကမိကွက်ရှိတယ်စီမရှိတချို့ကိုမေးလိုက်ဖះရှိတာအဖះရှိတယ်ဒါပေမဲ့ကြိုက်တယ်လို့သက်ရှင်အဲဒါကကြံခဲ့မှာဒါကြောင့်ခြေဆောင်ခြင်းမှာဘာသူပါမလဲဆိုယူရှင်းတယ်စစ်မှန်သောယုံကြည်သူပါသွားမယ်အာမင်ဒါတော့ဒီကနေ့ကျွန်တော်တို့လည်းစစ်မှန်သောယုံကြည်သူဖြစ်ဖို့နှုတ်ကပတ်တော်နဲ့အမြဲယက်တည်ရတယ်ဖခင်သားမီးလို့ပြောပြီးမဟုတ်တာကြီးပဲလုပ်နေရင်ဖခင်သားမီးမှန်ပါမလားဒါကျွန်တော်တို့ဒါကျွန်တော်ပြောတာမဟုတ်ကျမ်းစာနဲ့ချိန်ထိုးပြီးပြောပြတာဒါကြောင့်ခြေဆောင်ခြင်းမှာဘာသူပါမလဲယုံကြည်သူပဲပါမယ်တခိရှုခရစ်တော်ကိုယုံပြီးခရစ်တော်နည်းတူအသက်ရှင်တော်သူခရစ်တော်နှင့်အတူရှောက်လန်းတော်သူပဲခြေဆောင်ခြင်းမှာပါမှာဖြစ်တယ်။နောက်ဒါလေးကိုနားလည်ဖို့လိုတယ်။အမိကန်ခရိယန်ဟိုပြောချင်တာကကြိုက်တယ်လို့အသက်ရှင်ဟာဖះရှိတယ်ပြောပြီးခုနလိုပေါ့မိုက်တော်သူတို့မိငါရောက်မိကွက်ရှိတယ်။မိကွက်ဆိုတော့ဖះကိုပုံစံတာ။စီမရှိပြောချင်တာတန်ရှင်တော်ဝင်တော်မရှိ။ဖះကတော့ပြောလိုက်တော့ဖះရှိတယ်ပြောတယ်ဒါပေမဲ့ကြိုက်တာလို့နေမဟုတ်တာကြီးရှောက်လို့။အဲအဲ့ဒါတွေချန်ခဲ့နိုင်တယ်။အဲ့ဒါဘေးရန်ကြီးမှာဝန်သွားမယ်။အဲစစ်မှန်သောယုံကြည်သူကတော့ခြေဆောင်ခြင်းမှာပါသွားမယ်ဆိုတာဒါသမချမ်းစာအဖြစ်သိရတယ်เนาะဒါနံပါတ်2မိကွန်းနံပါတ်3မိကွန်းကဣသရေလဗိမာန်တော်ပြန်လေတိဆောက်ခြင်းကခြိဆောင်ခြင်းပြီးမှလို့ပြောနေကြပါတယ်ရှင်ဆရာရှင်းပြပေးပါဦးဣသရေလလူမျိုးတွေရဲ့ဒီဗိမာန်တော်အခုအဲ့ဗိမာန်တော်တိဆောက်ခြင်းကိစ္စအခုကျော်ရှင်းပြတော့မှာနော်အဲ့ဒါခြိဆောင်ခြင်းပြီးမှလားခြိဆောင်ခြင်းမတိုင်ခင်လားအခုကျော်ရှင်းပြအခုရှင်းပြရင်နားထောင်သွားရင်နားလည်သွားပါလိမ့်မယ်နော်အဲ့ဒါဗျာဒိကျမ်းခန်းကြီး7ပဲနော်အဲ့တော့အခုကျွန်တော်တို့ဗျာဒိကျမ်းခန်းကြီး7ကစတ္တမတဘိုးနဲ့တတ္တမတဘိုးကြားမှာဖြစ်မဲ့ဖြစ်ပျက်ကလေးဖြစ်တယ်ပြောချင်တာပထမ3နှစ်ခွဲအတွင်းမှာဖြစ်သွားမဲ့ဖြစ်ပျက်ဖြစ်တယ်ဆိုတာအဲဒါလေးရှေ့ဦးဆိုတော့ဖော်ပြချင်တယ်ကဲဟုတ်ပြီအဲ့တော့ဗျာဒိကျမ်းခန်းကြီး7အငယ်1ကနေ19မှာကဲဟုတ်ပြီဗျာဒိကျမ်းခန်းကြီး7အငယ်1ကိုစဖတ်မယ်နော်တဖန်လန်ဒန်နဲ့တူသောကျူပင်တလုံးကိုငှအားပေး၍ငှကိုပြောဆိုသည်ကထလောရသခင်ဗိမာန်တော်နှင့်ယစ်ပလင်ကိုတိုင်းလောဗိမာန်တော်၌ကိုးကွယ်သောသူတို့ကိုရည်ထွက်လောယောဟန်ပြောတယ်တဲ့လှန်တန်နဲ့တူတဲ့ကျူပင်လုံးကိုပေးပြီးတော့ဖျားသခင်ရဲ့ဗိမာန်တော်နဲ့ယစ်ပလင်ကိုတိုင်းတဲ့ဗိမာန်တော်မှာကိုးကွယ်တဲ့သူတွေရည်ထွက်တဲ့ဒါပေမဲ့လည်းကျွန်တော်နည်းနည်းလေးခြုံပြီးရှင်းပြဘူးတယ်အဲ့ဒါဘာလဲဆိုတော့ကဒီဣသရေလလူမျိုးတွေမှာဗိမာန်တော်ဆိုတာသူတို့အယံမျောလင့်တဲ့အရာဖြစ်တယ်ဣသရေလဂျူးတွေယံမျောလင့်တာကဗိမာန်တော်ပဲအခုသူတို့မှာဗိမာန်တော်မရှိဘူးIsrael တို့ရဲ့ Willing Wall လို့ခေါ်တယ်။နော် Willing Wall ပြောချင်တာကရှောင်းလုံမင်းကြီးစောက်ခဲ့တဲ့ဗိမာန်တော်မှာတည်ချန်ခဲ့တဲ့နိုင်ငံเนาะသူရဲ့နိုင်ငံအဲ့နိုင်ငံမှာပဲ Willing Wall အဲ့ဒီမှာသွားပြီး Israel ဂျူးတွေဆူတောင်းတယ်။အဲ့ဒီနိုင်ငံနဲ့ဆက်ပြီးတော့ရှောင်းလုံမင်းကြီးစောက်ခဲ့တဲ့ဗိမာန်တော်မျိုးပြန်တည်ဆောက်ဖို့တော့မျှော်လင့်နေတာ။ဒါကြောင့်အခုပြောတယ်အဲ့ဒီဗိမာန်တော်ကိုတိုင်းနေဗိမာန်တော်မှာရေတွက်တဲ့သူတွေကိုကိုးကွယ်တဲ့သူတွေရေတွက်တဲ့ပြီးတော့ရစ်ပလင်ကိုတိုင်းနေပြီးတော့ဆက်ပြောတယ်ဗိမာန်တော်တတိုင်းကိုမတိုင်းနဲ့ပယ်ထားတော့အဲ့ဗိမာန်တော်ရဲ့တတိုင်းကိုမတိုင်းနဲ့ပယ်ထားတဲ့ဘာလို့ပယ်ထားခိုင်းတာလဲကျွန်တော်ဒီကနေ့အဲ့ဒါရှင်းပြမယ်လို့ပြောခဲ့တယ်ပြီးတပားမျိုးသားတို့နိုင်အပ်ပြီးသူတို့ဒီတန်ရှင်းသောမြို့တော်ကိုလ40ပတ်လုံးစီးနှင်းကြလိမ့်အဲ့တော့ဒါဘာကိုပြောတာလဲဗိမာန်တော်တိုင်းကိုဘာလို့မတိုင်းခိုင်းတာလဲဗိမာန်တော်ကိုကြောက်တော့တိုင်းခိုင်းတယ်ရစ်ပလင်ကိုတိုင်းခိုင်းတယ်ဗိမာန်တော်မှာကိုယ်ွယ်တဲ့သူတွေရေတွက်ခိုင်းတယ်ဒါပေမဲ့တိုင်းကိုမတိုင်းခိုင်းဘာကြောင့်လဲအခုကျွန်တော်ရှင်းပြမယ်အဲ့တော့ဒီအပိုက်လေးနှစ်ပိုက်နားလေဘူးကတော်တော်လေးတော့သွားနော်ပထမဆုံးဘယ်ဝရင်ဆက်သွားမလဲဆိုအဲ့ဗိမာန်တော်ဆိုတဲ့ကျမ်းပိုက်ကိုပြန်ဆက်သွားမယ်300ခန်းကြီး6အငယ်1ကိုဆက်သွားမယ်3631နော်ဗျာဒိခန်းကြီး7တစ်နှစ်ကိုနားလည်ဖို့300ခန်းကြီး6အငယ်1ကနေပြန်ဆက်သွားနော်ဆက်ပြီးသွားမယ်အဲ့တော့ကျွန်တော်ဖတ်ပြမယ်300ခန်းကြီး6အငယ်1เนาะကျွန်တော်ရှေ့မှာရေးထားတယ်ဣသရေလမျိုးသားတို့သည်အဲဂုတုပြည်မှထွက်တော်အဲဇလံပြန်ဆက်မယ်ဣသရေလမျိုးသားတွေကလည်းအဲဂုတုပြည်ကနေဆက်ထွက်တယ်ကျွန်တော်အားလုံးသိတယ်သာဥတ်တဲ့ညเนาะသာဥတ်တော့အဲ့အီဂျစ်တနိုင်ငံလုံးမှာရှိတဲ့သာဥတ်တွေသေတယ်ဒါပေမဲ့ဣသရေလရဲ့အိမ်မှာသိုးသွေးတုတ်ထားတော့သူတို့တာဝူမသိဘူးအဲ့ချိန်မှာပဲဖာရောကမောရှိကိုခေါ်ရဟာမင်းတို့ထွက်တော့ကွာအဲထွက်တဲ့နေ့ကစပြီနော်တက္ကရက်480ပြည့်အဲ့ရနေစကြည်လိုက်တာတက္ကရက်480အဲ့တော့ဣသရေလလူမျိုးတွေအကုတုပြည်မှာကျွံဘွားကနေစထွက်တဲ့နေ့ကနေစကြည်ပြီးတော့တဲ့
သက္ကတိ480ပြည့်တဲ့နှစ်ရှောင်းလမုန်မင်းကြီးနန်းဆန်လေးနှစ်ရှောင်းလမုန်အဲ့ချိန်မှာနန်းတက်ပြီးလေးနှစ်မြောက်တဲ့ဇိဖရှိသောဒုတိယလတွင်ထာဝရဘုရားဤအိမ်တော်ကိုတည်ဆပြုတော်မူ၏သောရခန်းကြီး6ငယ်တဲ့အဲ့ဒါရှောင်းလမုန်မင်းကြီးရဲ့ဘိမှန်တော်ပဲကျွန်တော်ခုဗျာဒိတ်တင်နေလို့ပါဗျာဒိတ်ပြီးသွားရင်နောက်ရှောင်းလမုန်ရဲ့အဲ့ဘိမှန်တော်ရဲ့တည်ဆောက်တဲ့ပုံစံကျွန်တော်ပြောပြနော်မိကွန်လည်းရှိတယ်ရှောင်းမောင်ပိတ်မှန်တော့တိဆောက်တာလေးသိကျင်တယ်တဲ့အဲမှာအလျားဘလောက်အနာဘလောက်အမြင့်ရဘလောက်အဲ့တက်ကရစ်အခုကျွန်တော်တက်ကရစ်ကိုစပြောတာအဲ့တက်ကရစ်မှာလည်းအဓိပ္ပာယ်ရှိတယ်ဣသရေလလူမျိုးတွေတဲ့အီဂျစ်ပြည်ကနေစထွက်ပြီးနှစ်480နော်တက်ကရစ်480ပြည့်တဲ့နေ့မှာရှောင်းမောင်ကပိတ်မှန်တော့စဆောက်တယ်ကဲရောမိကွန်မင်းစရာရှိတယ်ဟာဣသရေလလူမျိုးတွေအီဂျစ်ပြည်ကစထွက်ပြီးဘာလို့နှစ်ပေါင်း480တောင်စောင့်တာလဲနားလေလောအောင်ပြောရင်တော့ Israel တွေအဲဂုတုပြည်ကနေထွက်ပြီးတော့ကျွံဘဝကထွက်ပြီးနှစ်480ပြည့်တဲ့နှစ်မှာဆတ်ဆောက်တယ်နှစ်ပေါင်း480ဆိုတော့မနေဘူးအဲ့နှစ်ပေါင်း480ဘာလို့ကြာအောင်ထိုင်ဆောင်တာလဲအကြောင်းရင်းရှိတယ်အဲ့ဒါဘာလဲဆိုတော့မောရှေနဲ့သူတဲတော်မှာသူဒီတဲတော်မှာမောရှေကဥဆောင်ပြီးလုတ်တဲ့အခါအာယုံကယဘရဟိတ်ဖြစ်လုတ်ပြီးရတယ်အာယုံမျိုးတွေကယေဘရဟိတ်တွေဖြစ်တယ်။ပြီးဒီတဲတော်မှာအဲ့မောရှေကိုဝိုင်းကူပေးတဲ့เนาะအဲ့မောရှေကိုဝိုင်းကူပေးတဲ့ယေဘရဟိတ်အပါ48ပါးရှိတယ်။ပြောချင်တာကယေဘရဟိတ်ဆိုတာထက်ပေါ့နော်လေဝိလူ48ပါးရှိတယ်။အဲ့ဒါဒီတဲတော်ရဲ့ကိစ္စတွေမှာဝိုင်းကူပေးရတဲ့လေဝိလူတွေ48ယောက်ရှိတယ်။အဲ့လေဝိလူ48ယောက်ကဒီပညတ်တော်10ပါးအတိုင်းသူတို့ကတဲတော်မှာဝိုင်းကူပေးရတယ်အဲ့တော့အထူးချုံးပြောရင်တော့မောရှေနဲ့တူမောရှေအာယုံတို့နဲ့တူလေဝိလူတွေ48ယောက်ကမောရှေရဲ့ပညတ်တော်10ပါးနဲ့အညီနော်မောရှေကတိနာတော်ပေါ်မှာပညတ်တော်10ပါးသွားယူခဲ့တာ ਉਹ အဲ့ပညတ်တော်10ပါးနဲ့အညီအဲ့48ယောက်ကမောရှေကိုပန့်ပိုးရတယ်အာယုံကိုပန့်ပိုးရတယ်အဲ့တော့ပြန်ပြောမယ်လေဝိလူ48ယောက်ကပညတ်တော်10ပါးနဲ့အညီမောရှေတို့အာယုံတို့ကိုပန့်ပိုးပြီးတဲတော်မှာကူညီပေးခဲ့ရတယ်ကူညီရအဲ့ကူညီရတော့အဲ့48ယောက်ကပညတ်တော်10ပါးနဲ့အညီကူညီရတဲ့တကြောင်48 10 480အဲ့တော့ပြောချင်တာအဲ့ဒီ48ပါးကိုဂုံပြူတဲ့အနေနဲ့နှစ်ပေါင်း480မှာဆတ်ဆောက်တာ။ဟုတ်ပြီနော်။အဲ့တော့ပြောချင်တာကဒီရှောင်းမုံရဲ့ဗိမာန်တော်ဆောက်တဲ့တက်ကရစ်ကိုကျွန်တော်ပြောပြနေတာ။အဲ့တော့အဲ့ဒီလေဝိလူတွေ48ပါးကဒီမောရှေတို့အာယုံတို့ကိုကူညီပေးတယ်။ဆိုတော့ပြညတ်တော်ဘဏ္ဍပါးနဲ့ညီကူညီရလေ10ပါး။အဲ့တော့48 10 480ဒါကြောင့်အခုကျွန်တော်ပြဖတ်မယ်။ဣသရေလမျိုးသားတို့ဒီအဲဂုတုပြည်မှာဆတ်ထွက်တော်တက်ကရစ်480ပြည့်နှစ်480မှာသူတို့ဆတ်ဆောက်တာ။ဘာကြောင့်လဲမောရှေနဲ့အာယုံကိုဝိုင်းကူတဲ့ဖျားလူဘယ်နှယောက်ရှိလဲ48ယောက်တည်ပြညတ်တော်10ပါးနဲ့အညီကူတဲ့ကြောင့် 48 10 480ဒါကြောင့်အဲ့ရှောမုံရဲ့ဗိမာန်တော်အဲ့မှာသူတို့ဆတ်ဆောက်တယ်။ဒီဗိမာန်တော်ကြီးသူတို့ဆောက်လိုက်တဲ့အခါမှာသူတို့ဗိမာန်တော်ဆောက်တဲ့ BC က BC 959 959မှာသူတို့ဆတ်ဆောက်တယ်။959 BC မှာအဲ့ရှောမုံဗိမာန်တော်ကိုဆတ်ဆောက်ဆောက်ဆောက်ပြီးသူတို့ကတကယ်မင်းမျိုးမင်းနွယ်နဲ့ဣသရေလတွေကနေရတာ။ဟာရှောလူဆိုတဲ့ဘယင်နဲ့သူတို့နေခဲ့ရတယ်။ဒါဝိဆိုတဲ့ဘယင်နဲ့နေခဲ့ရတယ်။ရှောမုန်ဆိုတဲ့ဘယင်လက်ထက်မှာဗိမာန်တော်ကြီးဆောက်ပြီးနေလာခဲ့ပြီးမှ BC 606မှာနေဘုကနေဇာကနော်နေဘုကနေဇာမင်းကြီးကအဲဒီယေရုရှလင်ကိုစစ်ချီလာပြီးတော့အဲယေရုရှလင်မြို့ကြီးကိုသူကဖျက်ဆီးပြီးတော့ဒီရှောင်းမုံရဲ့ဗိမာန်တော်ယူသူမိရှို့သွားတာမိရှို့သွားတဲ့အခါမှာဒီဗိမာန်တော်ကြီးကဖြတ်စည်းသွားဖြတ်စည်းခြင်းခံရတယ်ဒါကြောင့်ဂျူးတွေကသူတို့မင်္ဂလာဆောင်ရင်သူတို့မင်္ဂလာဆောင်တဲ့အခါမှာသူတို့မင်္ဂလာဆောင်နေသူတို့သားသူတို့သမီးကလက်ချိတ်ပြီးဗိမာန်တော်အပြင်ထွက်သွားပြီးဗိမာန်တော်အဝရောက်တာနဲ့ဖန်ကွက်ကိုရိုက်ခွဲရဘာကြောင့်လဲသလားသူတို့သိပ်ပျော်နေတဲ့နေ့တောင်နေဘုကနေစာဟာသူတို့ရှောင်းမုံမင်းကြီးစောက်ခဲ့တဲ့ဗိမာန်တော်ကိုမိရှုဖြတ်စည်းခဲ့တဲ့ကြောင့်သူတို့ယနေ့ဒီဗိမာန်တော်မဆောက်ရသေးတဲ့ကြောင့်ဝမ်းနေပါတယ်ဆိုတဲ့အဓိပ္ပာယ်ပြချင်လို့ဖန်ကွက်ကိုရိုက်ခွဲတာအဂျူးထုံးစံပ
ပြောချင်တာသူတို့ဗိမာန်တော်သိတံမူထားတယ်အဲ့တော့သူချုံပြောရင်တော့ဒီနေဘုကနေဇာကလာပြီးဖြတ်စည်းပြီးတော့မိရှုပ်ပြီးတော့သူဗိမာန်တော်ပစ္စည်းတွေယူချသွားတယ်ဘာလို့နိုင်ငံအောင်အဲ့ဒီဗိမာန်တော်ကိုဒုတိယကြိမ်ပြန်ငွင့်ရတာ BC 452မှာနေဟမိတို့အစ္စရာတို့လက်ထက်မှာရှင်မြင်အာတီဇေရအဲ့ဘယင်လက်ထက်မှာနေမိတို့ကမြို့ရိုးပြန်ဆောက်ခွင့်ရအဲ့ရှောင်းလုံးမင်းကြီးကိုနေကွာနေစာတို့ကအဲ့ရှောင်းလုံးမင်းကြီးရဲ့ဗိမာန်တော်ကြီးကိုမိရှုပ်ဖျက်ဆီးသွားတဲ့အဲ့ဗိမာန်တော်ပြိုပြတ်နေတဲ့ဗိမာန်တော်ကိုဒီနေဟမိတို့အစ္စရာတို့လက်ထက်မှာမြို့ရိုးကဗိမာန်တော်တို့ပြန်ပြင်ခွင့်ရတယ်အဲ့ဒါဒုတိယကြိမ်ပြန်တာ BC 452မှာပြန်ပြင်တာအဲ့တော့တို့အကြည့်ချက်ပြန်ပြင်နေပြန်တော့ဒီဗိမာန်တော်နည်းနည်းလေးပြန်ပြီးတော့အဆင်ပြေသွားတယ်ပြောချင်တာပြန်လိုက်တိဆောက်ခွင့်ရတယ်အဆင်ပြေသွားတယ်အဲ့ရနေမှာနှစ်ပေါင်းများစွာကြာတဲ့အခါ BC 20လောက်လေးရောက်တော့ဟေရုမင်းကြီးလက်ထက်မှာတတိယကြိမ်အဲ့ဗိမာန်တော်ပြန်ပြင်ကြပြန်ပြင်တယ်ကျွန်တော်မနေ့ကတော့ပြောတာနည်းနည်းအမှားပြင်ဆင်နေတယ်ဟေရုမင်းကြီးလက်ထက်မှာဒုတိယကြိမ်ပြင်တာမဟုတ်တတိယကြိမ်ပြင်တာ BC 20မှာဟေရုမင်းကြီးလက်ထက်မှာအဲ့ဗိမာန်တော်ပြန်ပြင်တယ်နေကနေစားမိရှုခဲ့တဲ့ဗိမာန်တော်ကြီးကိုဒုတိယကြိမ်ပြင်ခွင့်ရတာနေဟမိတို့အစ္စရာတို့လက်ထက်မှာ BC 452မှာပြင်တယ်။အဲ့ရနေမှာအဲ့ဗိမာန်တော်ကိုတတိယကြိမ်ပြန်ပြင်ခွင့်ရတာ BC 20မှာဟေရုမင်းကြီးလက်ထက်မှာတတိယကြိမ်ပြန်ပြင်တယ်။အဲ့တတိယကြိမ်ပြင်တဲ့အဲ့ဗိမာန်တော်မှာသခင်ယေရှုကကြံပြုတ်ဆရာတွေနဲ့ထိုင်ပြီးစကားပြောခဲ့တယ်။မနေ့ကတော့ကြောင့်ပြောပြခဲ့တယ်။အဲ့ဒီပြင်ထားတဲ့အဲ့ရှောင်းလုံးမင်းကြီးရဲ့ဗိမာန်တော်ကြီးမှာကျွန်တော်မှတ်မိလိမ့်မယ်။သခင်ယေရှုကသူရဲ့ passion week နောက်ဆုံးရသရပတ်မှာအဲ့ဗိမာန်တော်ရှိမှတချို့တွေကသိုးတွေနွားတွေကိုလာရောင်းတော့ကျိုးသေးနဲ့ဝင်ရိုက်တတိယကြည့်ချက်အဖြစ်ဗိမာန်တော်ရှိမှဈေးရောင်းတာကိုဖေကမကြိုက်ဘူးဆိုတော့တွေ့ရတယ်เนาะဒါကတော့ဟိုကျွန်တော်ပြောတာမဟုတ်ကျမ်းစာကပြောတာတော့ဒီဗိမာန်တော်တဲမှာဗိမာန်တော်အရှိမှအဲ့လိုရောင်းဝယ်ဖောက်ကားခြင်းကိုဖေကမကြိုက်တော့ကျိုးသေးနဲ့ရိုက်ခဲ့တယ်ဒါ BC 20မှာဟီရိုမင်းကြီးပြန်ပြင်တဲ့အဲ့ရှောင်းလုံးမင်းကြီးရဲ့တတရချင်းပေါ့ဟီရိုမင်းကြီးကတတရချင်းပြန်ပြင်ပြီးတဲ့အဲ့ဗိမာန်တော်ကြီးမှာဈေးရောင်းတဲ့သူတွေကိုသခင်ရှုကျိုးသေးနဲ့ရိုက်ခဲ့တယ်။အဲ့တော့သခင်ရှုအဲ့လူတွေကိုကျိုးသေးနဲ့ရိုက်ပြီးတော့ငါရဲ့ငါအဖအိမ်ကိုမင်းတို့ဓမြရင်းဖြစ်စီတယ်ဆိုပြီးသူမောင်းထုတ်ခဲ့တယ်။အဲ့ဒီဗိမာန်တော်ကြီးကိုအဲ့ဗိမာန်တော်ကြီးကို AD 80မှာ80မှာစီဇာဘုရင်ရဲ့အမိန့်နဲ့General Titus လို့ခေါ်တဲ့စစ်ဘိုလ်ချုပ်တစ်တူကစစ်သားတွေနဲ့ဥဆောင်ပြီးအဲဒီဗိမာန်တော်ကြီးအပီးမီးရှုပ်လိုက်ပြောကြတာဖြတ်စည်းပလိုက်ဖြတ်စည်းပလိုက်အဲဒီဖြတ်စည်းပလိုက်တာအဲဒီမီးရှုပ်ဖြတ်စည်းလိုက်တဲ့အချိန်မှာအဲဗိမာန်တော်တွေမှာရွှေငွေရွှေခွက်တွေကအရေးပြောတာအရေးပြောတော့တချို့အဲဒီစစ်ဘိုလ်ချုပ်တစ်တူရဲ့တချို့စစ်သားတွေကအဲရွှေအရေးတွေကိုလိုက်ပြီးသူတို့ကစုတာတချို့တွေကြောက်ကြားညက်ပြီးသေကုန်ကြ။ပြောကြင်တာအဲ့ဗိမာန်တော်ရဲ့ပျက်စီးတဲ့အပိုင်းစားတွေထဲမှာတချို့အများကြီးသေတယ်။ဘာကြောင့်လဲဆိုတော့ရွှေတွေလူရင်သေတာ။အဲ့တော့ဒီအောင်ကြည့်ခြင်းအဖြစ်ဣသရေလလူမျိုးတွေရဲ့ခန္ဓာနာနာရှောင်းမုံမင်းကြီးလက်ထက်မှာတိဆောက်ခဲ့တဲ့ BC 959မှာဆက်ဆောက်လိုက်တဲ့ဗိမာန်တော်က AD 80မှာအကုန်ကုန်သွားပြီဘာမှမရှိတော့။ဘာပဲရှိလဲတတိုင်းပဲကျန်တော့တာ။ဗိမာန်တော်တတိုင်းပဲကျန်တယ်တော့ရခန်းကြီး6ငယ်1မှာအဂုတုပိယနေဆက်ထွက်ပြီးတက်ကြေ480ရှောမုံဆက်ဆောက်တဲ့ဗိမာန်တော်က AD 80မှာကုန်သွားပြီ။တော့ဂျူးတွေဗိမာန်တော်မရှိတော့ဘူး။ဂျူးတွေဖျားရှိခိုးရင်ဗိမာန်တော်မှာဖျားရှိခိုးမှကြိုက်တာ။ဂျူးတွေရစ်ပူစော်တာကိုကြိုက်တယ်။ဗိမာန်တော်မှာဖျားရှိခိုးတာကြိုက်တယ်။ဒါသူတို့ရဲ့ favorite ပဲ။အဲ့တော့သူရမ်းမြော်လင့်တာဒီဗိမာန်တော်ပြာဆောက်ချင်တယ်။အဲ့ဒီ AD 80ကနေဗိမာန်တော်ကဖြက်စီးခံရပြီးဂျူးတွေအတွက်ဗိမာန်တော်ကုံသွားလိုက်တာမရှိတော့ဘူးပြောကြတာပျောက်သွားတယ်ပျောက်သွားပြီးဂျူးတွေကနှစ်ပေါင်းများစွာသူတို့ရဲ့ထီးနန်းပျောက်သွားပြီး1948မေလ14ရက်နေ့မှာအစ္စရေးနိုင်ငံလွတ်လပ်ရေးရနော်အစ္စရေးနိုင်ငံလွတ်လပ်ရေးပြန်ရ1948မေလ14ရက်နေ့အဲ့တော့ဒီအစ္စရေးနိုင်ငံလွတ်လပ်ရေးပြန်ရတဲ့အခါမှာသူတို့ပြန်မျော်လင့်တာအဲဒီရှောင်းမုံဆောက်ခဲ့တဲ့ဗိမာန်တော်ကိုပြန်ဆောက်ခြင်းနဲ့ပြီးအဲ့အထဲမှာဘာလုပ်ခြင်းလဲရစ်ပူစောခြင်းနဲ့သူတို့အဲ့ဒါရစ်ပူကြောခြင်းနဲ့အဲ့တော့ဒီဗိမာန်တော်ကိုဆောက်ခြင်းနဲ့ဗိမာန်တော်ထဲမှာရစ်ပူစောခြင်းနဲ့ဒါသူတို့ရဲ့မျှော်လင့်ချက်အဲ့တော့ကျမ်းစာမှာလဲအဲ့ဒီဗိမာန်တော်ကို
အဲ့ဆောက်ခွင့်ပြန်ရမယ်ဆိုတဲ့အနေထားတွေ့ရတယ်အဲ့ဒါခုနကျွန်တော်တို့ဖတ်သွားတဲ့ဗျာဒိတ်ချံခန်းကြီး7အငယ်1မှာနော်အငယ်1ကိုဖတ်ရင်ဘုရားသခင်ဗိမာန်တော်နဲ့ရစ်ပလင်ကိုတိုင်းလောတဲ့နောက်တစ်ယောက်ကြည့်ကြရပြင်အဲ့ရှောင်းလုံးဆောက်ခဲ့တဲ့ဗိမာန်တော်ကြီးပြန်ဆောက်ခွင့်ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ်နေတယ်ပြီးဗိမာန်တော်၌ကိုးကွယ်သောသူတို့ကိုရေတွက်လောတယ်ဟဲ့အဲ့ဒါကိုးကွယ်သောသူကိုရေတွက်လို့ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ်နေတယ်ပြီးသွားရင်ဗိမာန်တော်တတိုင်းကိုပယ်လို့မတိုင်းနဲ့အဲ့ဗိမာန်တော်တတိုင်းကိုဘာလို့မတိုင်းခိုင်းတာလဲဆိုတော့ခစ်ဆက်ဆက်နေဖို့ကနေစားဖြက်စီးလိုက်ဂျန်နရယ်တိုက်တက်စ်တော့မီးရှို့ပလိုက်ဒါကြောင့်နောက်ဆုံးဘာပဲကြံလဲတတိုင်းပဲကြံဒါကြောင့်ပြောချင်တာခစ်ဆက်ဆက်ဗိမာန်တော်ကြီးကဖြက်စီးခြင်းခံရမှာဖြစ်တဲ့ကြောင့်ယောဟန်ပြောတယ်ဗိမာန်တော်တတိုင်းကိုမတိုင်းနဲ့ဒါကြောင့်ဗိမာန်တော်တတိုင်းကိုမတိုင်းခိုင်းတာပြင်းနဲ့အဲ့ဒီပြန်ဆောက်မယ်အဲ့ဗိမာန်တော်မှာတဲ့တပါးမျိုးသားတို့လက်နိုင်အပ်ပြီးသူတို့ဒီတန်ရှင်းသောမျိုးတော်ကိုလ42လပတ်လုံးเนาะအဲ့မှာကျွန်တော်နည်းနည်းလေးစာသားကြံခဲ့လို့လ42လပတ်လုံးစီးနှင်းကြလ42လဆိုတာကပထမ3နှစ်ခွဲတနှစ်မှာ12လရှိတယ်ဗျ12 3 36နောက်3နှစ်ခွဲဆိုတော့36နဲ့6နဲ့ပေါင်းရင်42ရไอ้42ละปฐมา3นิดคว้ามาเอ็นดี้ชอนมงมินจีสอกแค่ได้เบ่มันนอเนี่ยมาจูหลูမျိုးတွေအတွက်เบ่มันนอเปลี่ยนสอกขึ้นยาပြီไอ้สอกတဲ့แท้มาဘသူอ่ะဝင်နေမလဲဆိုတော့อันติไครสလို့ခေါ်ရဲอันติคริสต์လို့ခေါ်ရဲဖယားကိုစန့်ကျင်တဲ့သူက तू ဝင်ပြီးကိန်းအောင်มาပြောစင်น่ะ तू อ่ะไอ้เบ่มันนอเนี่ยมา तू เฉลယ်มั้ยကိန်းအောင်มั้ยဒါကိုပြောတယ်တပားမျိုးသားတို့နိုင်အပ်ပြီးပြီသူတို့ဒီတန်ရှင်းသောမျိုးတော်ကိုလ42ပတ်နှစ်လပတ်လုံးစင်းနှင်းကြလေ42လနင်းမယ်သူတို့ပြောကြတယ်အဲ့ဗိမာန်တော်တွေကနေသူတို့မဟုတ်တာတွေလောက်ကြမယ်မဟုတ်တာတွေပြောကြမယ်သူတို့လက်ထဲဝင်သွားပြီဒါကြောင့်ကျမ်းစာကဘာပြောလဲဆိုတော့နောက်နှစ်သက်ခန်းကြီးနှစ်ငယ်လေးเนาะကျွန်တော်ပြောပြမယ်နှစ်သက်ခန်းကြီးနှစ်ငယ်လေးမှာအဲ့ဒီဗိမာန်တော်အဲ့ရှောင်းမုံဆောက်ခဲ့တဲ့ဗိမာန်တော်ကိုသူတို့အခုပြန်ဆောက်ခွင့်ရမယ်။အဲ့ပြန်ဆောက်ပြီးတာနဲ့အဲ့ဒီဗိမာန်တော်ထဲမှာအန်တီခရစ်စ်ကဝင်မှာ။အန်တီခရစ်စ်ဆိုတာခရစ်တော်ကိုညှဉ်းဆန်တဲ့သူ။ခရစ်တော်ညှဉ်းဆန်တဲ့သူ။ပြောချင်တာကတကဘာလုံးကိုအုပ်ချုပ်မဲ့ခေါင်းဆောင်တစ်ခုအဲ့ချိန်မှာပေါ်လာလိမ့်မယ်။လူပဲ။လူပဲ။သူကတကဘာလုံးကိုသူအုပ်ချုပ်မဲ့သူ့ကိုသူဖျားလို့သူပြောပြီးအဲ့ဒီရှောင်းမုံဆောက်ခဲ့တဲ့ဗိမာန်တော်ကြီးပြိုပြတ်သွားတဲ့အဲ့ဗိမာန်တော်မှာအခုဂျူးတွေပြန်ဆောက်ခွင့်ရမယ်။အသစ်ဆောက်တဲ့အဲ့ဗိမာန်တော်မှာအဲ့ဒီအန်တီခရစ်ကဝင်ပြီးသူ့ကိုသူဖျားပါဆိုပြီးအားလုံးကိုသူကိုယ်ွယ်ခိုင်းမယ်။အဲ့ဒါနှစ်သက်ခန်းကြီးနှစ်ငယ်လေးမှာလည်းပြောပြီးသား။ကဲကြော်ဖတ်ပြမယ်။ထို့သူသည်ဖျားသခင်ဟူ၍၎င်းသူ့ကိုယ်သူဖျားလို့ပြောမယ်တဲ့။ဖျားဟူ၍၎င်းခေါ်ဝယ်သမျှသောအရာတို့ကိုရံပတ်ပြု၍ကိုယ်ကိုချီးမြောက်သောအဖြစ်ဖျားသခင်ဗိမာန်တော်၌ဖျားကဲ့သို့ထိုင်၍ဖျားဖြစ်ရောင်ဆောင်ရက်ကိုကိုပြတော်သူဖြစ်သည်တမန်တော်ရှင်ပေါလုကပြောတယ်ဗျာဒိတ်ချံခန်းကြီး7အငယ်1နှစ်ကိုအခုကျော်ရှင်းပြတယ်အဲ့1နှစ်လေးကတော်တော်ကြီးကြည့်လို့ကျွန်တော်တော်တော်ချိန်ယူရှင်းပြတယ်အတူချုံပြောရင်တော့ဒီဘေးရန်ကြီးခါလာဒီ9နှစ်မှာပထမ3နှစ်ခွဲဒုတိယ3နှစ်ခွဲပထမ3နှစ်ခွဲကတဘိုး9လုံးဒုတိယ3နှစ်ခွဲကဖလား9လုံးအဲ့တဘိုး9လုံးပထမ3နှစ်ခွဲ42လအတွင်းမှာအဲ့အစ္စရေးမှာအဲ့ဒီဗိမာန်တော်ကြီးဆောက်ပြီးအဲ့ဗိမာန်တော်ထဲမှာအန်တီခရစ်လို့ခေါ်ရဲခရစ်တော်ကိုညှဉ်းဆန်တဲ့သူကဝင်ပြီးသူကိန်းအောင်ပြီးသူကအဲ့ဗိမာန်တော်ကိုကြီးဆိုးပလိုက်။အောင်ကျန်းစာကုနာပြောတယ်တပါးမျိုးသားတို့စီးနင်းမယ်ဆိုတော့အဲ့ဒါကိုပြောတယ်။နောက်တစ်ယောက်ကြည့်ခြင်းအဖြစ်ဒီဗိမာန်တော်ဆိုတာကဲကုနာမိကုန်းကိုပြန်ပြောမယ်။ဒီဗိမာန်တော်ကခြိဆောင်ခြင်းမတိုင်ခင်ဆောက်ကိုဆောက်ရမယ်ဗိမာန်တော်ဖြစ်တယ်။အဲ့ဒီဗိမာန်တော်ဆောက်ဖို့အတွက်လေဂျူးတွေအရင်အများကြီးမျှော်လင့်နေအဲ့ဒီဗိမာန်တော်မှာရစ်ပူဇော်ဖို့တောလျာချမ်းမှာဆိုအဲ့ဒါပါတယ်တောလျာချမ်းခန်းကြီး1ကနေအငယ်4မှာဆိုရင်အဲ့ဒီဗိမာန်တော်မှာရစ်ပူဇော်ရင်းနဲ့နွားအမအနီကိုသုံးရတယ်နွားမအနီကျွန်တော်ဖတ်ပြတောလျာ19အငယ်1မှာနော်တောလျာ191က4ဒီဖိုင်ပူရှင်းနေအငယ်1ကိုကျွန်တော်ဖတ်ပြအပြစ်မပါတခါမြတဘိုးမတင်ကွက်ကြားခြင်းမရှိအစင်းနီသောနွားမကိုဣသရေလမျိုးသားတို့သည်ဆောင်ခဲ့ကြလောအကြောင်းဆင့်ဆိုလောယစ်ပရောဟိအီလျာဇာ၌အပ်၍တပ်ပြန်သို့ဆောင်သွားပြီးမှသူ့ရှေ့၌အခြားသောသူတိုက်ရမည်ယစ်ပရောဟိအီလျာဇာသည်အသွေးကိုလက်နှင့်ယူ၍ပရိသတ်စည်းဝေးရာတဲတော်ရှေ့ရှေ့ဆူ၌ခွနှစ်ကြိမ်ဖြန်းရမည်ပြောကြနာအဲ့ဒီဗိမာန်တော်ကြီးတိဆောက်ပြီးတဲ့အဲ့ဗိမာန်တော်မှာအကြီးကျယ်ယစ်ပူဇော်ကြမယ်အဲ့ယစ်ပူဇော်တဲ့အဲ့ဗိမာန်တော်ကြီးမှာအန်တီခရစ်ကဝင်ထိုင်ပြီးဘာလုပ်မလဲ
ူကိုသူဖျားပါဆိုပြီးသူကဘာကြီးကိုအုပ်ချုပ်မယ်အဲ့ဒါဗိဒံကြီးကာလ9နှစ်မှာပထမ3နှစ်ခွဲမှာဖြစ်မဲ့ဇလံအဲ့ဒါဗျာဒီချန်ခန်းကြီး17ငယ်1နှစ်မှာရေးထားတာတောင်ဒီဗိမာန်တော်ဆောက်ကိုဆောက်ဟုတ်ပြီနော်ပြီးသွားရင်ဒါကရှင်ဘောလူကတက်သက်နှစ်4မှာအဲ့ဒီပုံကိုပေါ်လာမယ်နော်တဲ့သူတိကျပြောတယ်ဒီလိုပဲသခင်ယေရှုကလည်းအဲ့ဒါကိုထပ်ပြီးconfirmation လုပ်တယ်တခေရှုကမဿဲခန်းကြီး24ငယ်15ကျော်ဖတ်ပြထို့ကြောင့် prophet ဒန်ယေလဟောသည့်အတိုင်းဒန်ယေလရဲ့သတင်းပတ်80ဆိုရှိဒါတော့ဗျာဒိတ်နဲ့ဒန်ယေလသတင်းပတ်80ကဆက်ဆက်နေတယ်ဒန်ယေလရဲ့သတင်းပတ်80မှာ69သတင်းကပြီးသွားပြီတသတင်းကျန်တယ်အဲ့ဒါသတင်းဆိုတာဗေးဒန်ကြီး9နှစ်ပဲတသတင်းမှာ9နှစ်ရှိအဲ့ဗျာဒါသတင်းပတ်80အဒါတော့ဟိုဒိုင်ရင်လာနဲ့သွားချိတ်မယ်ဆိုရင်တော့အရန်ကြာသွားမယ်ပြောချင်တာတော်တော်အချိန်ယူပြီးတော့ရှင်းပြမှနားလည်မှာအဲ့တော့သိထားမှာအခုဒသတင်းဆိုတာကဒီဗေးဒံကြီး9နှစ်ပဲနားနားလည်အောင်ပြောအခုဂျေဇုတော်ကာလဒီအခုကာလပြီးခြေဆောင်ရင်းသွားမယ်ကျွန်တော်ကောင်းငင်ပေါ်တက်ဒီကြံခဲ့တဲ့9နှစ်ဗေးဒံကြီး9နှစ်အဒါသတင်းပဲသတင်းပတ်80ရဲ့နောက်ဆုံးသတင်းပဲ69သတင်းကပြီးသွားပြီပြည့်သွားပြီဟုတ်တဲ့တဲ့ရင်အဲ့ဒါအဲ့ဒါတဲ့ရင်ပြီးတာနဲ့သခင်ယေရှုကကောင်းငင်ကနေကျွန်တော်နဲ့အတူထင်ရှားစွာကြွလာမယ်အဲ့ဒါဒုတိယကြိမ်ကြွလာမယ်ပြီးတန်လွင်တောင်မှာခြေချတန်လွင်တောင်နှစ်ချမ်းကွဲမယ်ဇာခရိမှာဖိုင်အဲ့ဒါတွေ့ရမယ်ဇာခရိနာဂရိကျမ်းခန်းကြီး14အငယ်1ကနေ4အထိဖိုင်အဲ့တွေ့ရမယ်တန်လွင်တောင်နှစ်ချမ်းကွဲသွားမယ်အဲ့ဒါထင်ရှားစွာကြွလာခြေဆောင်ခြင်းနဲ့ထင်ရှားစွာကြွလာခြင်းနဲ့မတူနော်ခြေဆောင်ခြင်းဆိုတာ rapture ဘိုးတိမ်ကြီးပဲလာပြီးတဘိုးမှောက်ပြီးကျွန်တော်ကောင်းငင်ပေါ်တက်သွားမယ်နော်အချီဆောင်ခြင်းရဲ့အကြောင်းအရာလေးကဒီမှာရေးထားပြီးသားဒီမှာနော်ဒီစာရွက်ထဲမှာထင်ရှားစွာကြွလာခြင်းဆိုတာအဲ့ဒါသတင်းနော်ပြောချင်တာကသတင်းပတ်80မှာနောက်ဆုံးသတင်းလို့ခေါ်တဲ့9နှစ်ပေါ့အဲ့ဘေးရန်ကြီး9နှစ်ပြီးရင်ကျွန်တော်နဲ့တူတခေရှုကောင်းငယ်ကနေထင်ရှားစွာကြွလာမယ်တန်လွင်တောင်မှာခြေချမယ်တန်လွင်တောင်နှစ်ချမ်းကွဲသွားမယ်ဒါတော့သိပ္ပံပညာရှင်တွေအခုကလေးကခံမနေလာမယ့်နှစ်ပေါင်းများစွာမှာလေတန်လွင်တောင်မှာအလွန်ပြင်းတဲ့ငလင်တစ်ခုဖြတ်သွားမယ်ကျန်စာလည်းပြောတယ်တခေရှုခြေချပြီးတန်လွင်တောင်နှစ်ချမ်းကွဲမယ်အဲ့ဒါဘယ်မှာရေးထားလဲဗျာဒီဟိုဇာခရိနာဂတိကျအခန်းကြီး14အဲ့ဒါလေးကိုကျွန်တော်နည်းနည်းအရင်ဖတ်ပြချင်တယ်နော်ခြေဆောင်ခြင်းနဲ့ထင်ရှားစွာကြွလာခြင်းမတူခြေဆောင်ခြင်းဆိုတာလူမသိဘူးတပိုးပဲမဟုတ်မှာယုံကြည်သူအစ်စ်မှန်သိတယ်သူတတ်သွားမှာကောင်းငင်ပေါ့ထင်ရှားစွာကြွလာခြင်းလူသိမယ်အားလုံးသိရမယ်မထင်ရှားကြွလာနော်အဲ့ပုံကလေဒီထဲမှာဒီပုံမှာကျွန်တော်ဆွဲပြီးတော့ဒီမှာပြပေးထားတယ်နော်တချို့မြင်ရလိမ့်မယ်နော်ဟုတ်ပြီအဲ့တော့ဇာခရိနာဂတိကျမ်းနော်အဲ့ဒါလေးကိုနည်းနည်းလေးဖတ်ပြခြင်းနဲ့အရေးကြီးလို့ပါနော်အရေးကြီးလို့ဒါလေးကိုနည်းနည်းလေးဖတ်ပြခြင်းနဲ့ဇာခရိနာဂတိကျမ်းအခန်းကြီး14နော်အငယ်1ကနေ4အထိဖိုင်တွေ့ရမယ်ကျော်3လေးကိုဖတ်မယ်သာရဖျားသည်စစ်တိုက်ရာကာလမှာတိုက်ခဲ့သူထိုလူမျိုးတို့ကိုတိုက်သွားလိမ့်မည်ထိုနေ့ရက်၌ခြေတော်သည်ယေရုရှလင်မြို့အရှိတန်လွင်တောင်ပေါ်သို့ရက်၍တန်လွင်တောင်သည်အရှိဘက်မှအနောက်ဘက်သို့တိုက်အောင်အလယ်၌ကွဲသဖြင့်အလွန်ကြီးသောဂျိုင်းဖြစ်လိမ့်မည်။တောင်တဘက်သည်မြောက်ဘက်သို့၎င်းတဘက်သည်တောင်ဘက်သို့၎င်းရွေ့သွားလိမ့်။အဲ့ဒါထင်ရှားစွာကြွလာခြင်းလို့ခေါ်တယ်။ Rapture ဆိုတာမထင်မရှားလေးလာတာမိုးတွေကနေကျွန်တော်တို့သိမ်းသွားမှာ။ပြီးဒီဘေးရန်ကြီး9နှစ်မှာထင်ရှားစွာကျွန်တော်နဲ့အတူကောင်းငင်နေပြန်ကြွလာမှာ။အဲ့ဒါဇာခရိခန်းကြီး14ငယ်4မှာရေးထားတယ်။အဲ့ဒီထင်ရှားစွာကြွလာခြင်းကို Revelation ဒုတိယကြိမ်ကြွလာခြင်း Second Coming လို့လည်းခေါ်တယ်။အဲ့ဒုတိယကြိမ်ကြွလာခြင်းအခုကြောင့်ကြည်သူက rapture နဲ့ second coming ကိုမကွဲဘူးဖြစ်နေတယ်။ rapture ဆိုမထင်မရှားလာမှာ။ second coming ဆိုတာကောင်းနေရတယ်ကျွန်တော်နဲ့အတူပြန်ဆင်းလာမှာထင်ထင်ရှားရှား။အဲ့ဒါတန်လွင်တောင်မှာခြေချပြီးနှစ်ချမ်းကွဲမယ်။အဲ့ဒီမှာကျွန်တော်နှစ်တထောင်။တခေရှုနဲ့တူဒီကဘာကြီးမှာအုပ်ဆိုးမှာ။ဒါကြောင့်ဒီပထမ3နှစ်ခွဲဗေးဒံကြီးပထမ3နှစ်ခွဲမှာဒီဗိမာန်တော်မှာ anti christ ကဝန်ထိုင်မှာဒါကြောင့်သခင်ရှုကလည်းဘာပြောလဲဆိုတော့နော်မဿဲခန်းကြီး24ငယ်15မှာထို့ကြောင့် prophet ဒန်ယေလဟောသည့်တိုင်းတဲ့အဲဒန်ယေလရဲ့သတင်းပတ်80ကိုပြောတာဒန်ယေလသတင်းပတ်80မှာတသတင်းကြံတယ်အဲ့သတင်းကဘာလဲဘေးရန်ကြီး9နှစ်ကိုပြောတာအဲ့တော့ prophet ဒန်ယေလဟောတဲ့တိုင်းတဲ့ဖြစ်စည်းတတ်သောယွန်ရှာပွဲသောအရာသည်ဖြစ်စည်းတတ်တဲ့ယွန်ရှာပွဲသောအရာဆိုတာပြောချင်တာကမကောင်းသောအရာမကောင်းသောအရာဖြစ်စည်းတတ်သောယွန်ရှာပွဲသောအရာပြောချင်တာဒုက္ခပြီးမဲ့အရာမကောင်းသောအရာဖြစ်စည်းတတ်တဲ့အရာအလုံးဟာတဲ့ဒ
အဲ့ဒီနေရာမှာသွားပြီးစိုက်မယ်တဲ့အဲ့ဒီတန်ရှင်းရာဌာန၌စိုက်နေသည်ဆိုတာအစ္စရေးမှာသွားစိုက်တန်ရှင်းရာဌာနဆိုတာကရှောမုံရဲ့ဗိမာန်တော်နေရာလေအဲ့ဒီအစ္စရေးမှာသွားစိုက်မယ်တန်ရှင်းရာဌာန၌စိုက်ဒီကိုသင်တို့မြင်ရလျင်ကျမ်းစာကိုကြည့်တော်သူသည်နားလည်ပါစေတောင်းဒီကနေ့ကျမ်းစာဖတ်တဲ့သူကနားလည်ရအဲ့ဒါဘာနားလည်ရမလဲဒီဘေးရန်ကြီးကာလ9နှစ်မတိုင်ခင်မှာဗိမာန်တော်ကြီးပြန်လည်တည်ဆောက်မယ်ဆိုတဲ့အနေထားရှိလိမ့်မယ်ပြီးအဲ့ဗိမာန်တော်ဆောက်ပြီးတာနဲ့ဖြက်စည်းရွှန်ရှာပွေသောယာသည်တန်ရှင်းရဌာနဆိုတာအဲ့ဗိမာန်တော်တန်ရှင်းတဲ့ဌာနထဲမှာဝင်ပြီးတော့တဲ့ကိန်းအောင်းတော့မယ်ဆိုအန်တီခရစ်ကအဲ့ဗိမာန်တော်ထဲဝင်ပြီးဆိုရင်အဲ့ဒါဆိုသတိထားအဲ့ဒါဘေးရန်ကြီးကာလပဲတောင်းတချို့ကမေးတယ်အခုကာလဘေးရန်ကြီးကာလလားမဟုတ်သေးဘူးအခုကဘေးရန်ကြီးကာလမဟုတ်သေးဘူးအခုကြီးစိုးတော်ကာလပဲရှိသေးတယ်ကျေးဇူးတော်ဘေးရန်ကြီးကလာမှာကျွန်တော်တို့ rapture ကျွန်တော်တို့ကောင်းငင်ပေါ်တက်ပြီးဘေးရန်ကြီးလာမှာအဲ့ဘေးရန်ကြီးမတိုင်ငယ်မှာဒီဗိမာန်တော်ကြီးကအပြီးဆောက်ရဒါကြောင့်ဒီဗိမာန်တော်အပြီးဆောက်ဖို့လေတမရတယောက်ကဂရိပေးပြီးသွားပြီးဆောက်ပေးမယ်တဲ့ကျွန်တော်မနေ့ကပဲပြောပြီးသွားပြီးအဲ့တမရကကပောက်မှာအင်အားအကြီးဆုံးနိုင်ငံရဲ့တမရအင်အားအကြီးဆုံးနိုင်ငံဆိုကျွန်တော်အားလုံးသိတာပဲကပောက်မှာအင်အားအကြီးဆုံးနံပါတ်1အင်အားအကြီးဆုံးစစ်အာအကြီးဆုံးနိုင်ငံရဲ့သမ္မတဖြစ်တယ်။သူ့သမ္မတကဂျူးဖြစ်တယ်။သူကပြောတယ်ဆောက်ပေးမယ်တဲ့။နောက်တစ်ယောက်ကြည့်ကြရဖြစ်ဒီဘေးရန်ကြီးကာလမတိုင်ခင်မှာဒီဗိမာန်တော်ရှောမုံဗိမာန်တော်ပြန်တည်ဆောက်မယ်ဆိုတာတွေ့ရတယ်။အခုသူတို့ drawer နေပါပြီးပြီးနေပြီးဆောက်ဖို့ရှိနေပြီ။ဆောက်ဖို့ရှိပြီ။များမကြာခင်မှာဆောက်မယ်အနေထားရှိတယ်။ဒါကြောင့်သခင်ရှုကပြောတယ်။အဲ့ prophet ဒိုင်းလာဟောတဲ့အတိုင်းပဲတဲ့။အဲ့ဒီတန်ရှင်းရာဌာနမှာဖြတ်စည်းတတ်တဲ့အရာဝင်မယ်ဆိုစံစာကြည့်တဲ့သူနားလေတဲ့။ပြောချင်တာကချီဆောင်ရင်းနေနေပြီတဲ့နောက်တစ်ယောက်ကြည့်ကြပြီမသက်24 25ကလည်းတခေရှုကိုယ်တိုင်ဒီကိစ္စကို confirmation အတိအကျပြောတယ်ပြီးတော့အဲဒီဗိမာန်တော်မှာဝင်ထိုင်တဲ့သူကလည်းသူ့ကိုယ်သူဘာပြောမလဲဒိုင်လာအနာဂတ်ကြည့်ကြခန်းကြီး925ထပ်ပြောထားတယ်ဒိုင်လာ925ကျော်ဖတ်ပြအဲဒီအခုနောက်ဆုံးသူတို့အဲ့စောင့်မဲ့ဗိမာန်တော်ထဲမှာဝင်ထိုင်မဲ့ antichrist antichrist ကသူဘာပြောမလဲခရစ်တော်ကိုစန့်ကျင်တဲ့သူကအမြင့်ဆုံးသောဘုရားကိုစန့်ကျင်ပတ်ပြုတယ်မြင့်ဆုံးသောဘုရားကိုစန့်ကျင်ပတ်ပြုပြီးသူပြောမယ်တဲ့ပြီးရင်သူကြီးစွာသောစကားပြောလိုက်တယ်ပြီးရင်မြင့်ဆုံးသောဘုရားကြီးတန်ရှင်းသူတို့ကိုညှင်းဆဲနှိပ်စက်အဲ့ဘေးရန်ကြီးခုနှစ်နှစ်အတွင်းမှာတဲ့အဲ့ဗိမာန်တော်ထဲမှာအဲ့ antichrist ကဝင်ထိုင်ပြီးတော့တဲ့တကဘာလုံးမှာရှိတဲ့သူတွေကိုသူညှင်းမနှိပ်စက်မယ်ပြီးတော့ရင်ကာလအချိန်နဲ့ပြည့်ညတ်တရားတို့ကိုပြောင်းလဲစေခြင်းကကြံစီလိုက်မယ်ဒီကာလအချိန်နဲ့ပြည့်ညတ်တရားဆိုတာဖယောင်းမယုံအောင်သူအမျိုးမျိုးပြောမယ်အဲ့ဒီသူကအဲ့ဗိမာန်တော်ထဲမှာဝင်ထိုင်မှာဒါကြောင့်များမကြခဲ့အဲဒါကြောင့်တခေရွှေတခုဆိုပြောတယ်တင်မောသမန်းမင်းကိုကြည့်တင်မောသမန်းမင်းဆိုတာအစ္စရေးပဲအစ္စရေးမှာဗိမာန်တော်ဆောက်ဖို့ရှိနေပြီအဲဒီထဲမှာအန်တီခရစ်ဝင်ထိုင်ပါအဲဝင်ထိုင်ပြီဆိုတော့အဲ့ဒါဘေးဒဏ်ကြီးပဲအဲ့မတိုင်ခင်ခြိဆောင်ခြင်းကလာတော့မှာတော့ဒီဗိမာန်တော်ပြီးတော့မယ်ဆိုတာခြိဆောင်ခြင်းနီးပြီဒါဟောသတိရသတိပြုဖို့လိုတယ်ပြီးသူကအဲ့ဗိမာန်တော်မှာသူဝင်စီးမဲ့ချိန်ကားတဲ့အောက်ဆုံးမှာရေးထားတယ်တကာလနှစ်ကာလကာလတစ်ဝက်ဆိုတော့တကာလဆိုတာတနှစ်နှစ်ကာလဆိုတာနှစ်နှစ်တင်းနဲ့နှစ်နဲ့ပေါင်းတော့3ကာလတဝက်ဆိုတော့3နှစ်ခွဲအဲ့ဒါဘာလဲတပိုးခုနှစ်လုံးပထမ3နှစ်ခွဲတွဲမှာအဲ့ဗိမာန်တော်မှာအန်တီခရစ်ကဝင်ထိုင်ပြီးဥဆောင်မယ်ဖယောင်းစန့်ကျင်တဲ့စကားတွေပြောမယ်အန်တီခရစ်လွှမ်းမိုးမယ်အဲ့အချိန်မှာကျွန်တော်တို့ယုံကြည်သူစစ်မှန်သောယုံကြည်သူကဘယ်ကိုရောက်နေပြီလဲကောင်းကင်ရောက်နေပြီဟာလေလုယာဒါပြာဒီချမ်းခန်းကြီး1နှစ်ဗိမာန်တော်ကိစ္စရှင်းပြတောင်ကုနာမေးတယ်မေးခွန်းမှာတတိယမေးခွန်းဟာဘေးရန်ကြီးကာလပြီးမှဗိမာန်တော်ဆောက်မှာလားမဟုတ်ဘူးဘေးရန်ကြီးကာလမတိုင်ခင်မှာအဲ့ဗိမာန်တော်ပြီးရမှာဖြစ်တယ်။ဟုတ်ပြီနော်အဲ့ဗိမာန်တော်ရဲ့ပုံကိုနည်းနည်းလေးပြခြင်းနဲ့နော်ဒီမှာဗိမာန်တော်ရဲ့ဒီရှောမုံဆောက်တဲ့ဗိမာန်တော်ရဲ့ပုံနော်သူတို့ရဲ့ရစ်ပူဇော်တဲ့နေရာတွေဟုတ်ပြီနော်နော် the holy temple နော်ဒီဗိမာန်တော်သူတို့အကြီးကျယ်အဲ့မှာဆောက်မှာဖြစ်တယ်။ဆောက်ပြီးသူတို့ရစ်ပူဇော်ခြင်းတွေလုပ်မယ်အဲ့မှာ antichrist ကဝင်ထိုင်ပြီးတော့သူဘာလုပ်မလဲဖယောင်းစန့်ကျင်တဲ့ဇကားတွေပြောပြီးတော့အဲဒီဗိမာန်တော်မှာဝင်စီးနေမယ်အဲ့တော့ဗျာဒီချမ်းခန်းကြီး7မှာအတိလင်ဖော်ပြထားတယ်ဒါတကယ်တန်ရှင်းရာဌာနအတန်ရှင်းဆုံးဌာနပြောချင်တာတန်ရှင်းရာဌာနထိယေဘရဟိကဝင်လို့ရတယ်အဲ့တော့ဒီဗိမာန်တော်ဆောက်ဖို့အတွက်နီးနေပြီဒီဗိမာန်တော်ပြီးရင်သခင်ရှုကြွလာပြီဆိုတာပြောချင်တာ rapture ခြိဆောင်ခြင်းလာပြီဆိုတာပြည့်စုံခြင်းနီးနေပြီဆိုတာတမန်ကျမ်းစာအဖြစ်ကျွန်တော်တွေ့ရတယ်ဒါကြောင့်အခုဒါဗျာဒီချမ်းခန်းကြီး7အငယ်1နှစ်ဗိမာန်တော်အကြောင်းကိုပဲကျွန်တော်ဒီကနေ့ရှင်းပြတာတကယ်တော့ဗျာဒီချမ်းခန်းကြီး7အငယ်1ကနေ19အထိပြောမှုမမှီတော့
ဟုတ်ဒီကနေ့ဗျာဒိတ်ကျမ်း17တင့်နှစ်မှာဒီဗိမာန်တော်ကိုယောဟန်ကိုဘာလို့ခိုင်းလဲဗိမာန်တော်မှာကိုယ်ွယ်တဲ့သူတွေရေတွားတဲ့ရစ်ပလင်ကိုတိုင်းနေဒါပေမဲ့ဗိမာန်တော်တတိုင်းကိုမတိုင်းနဲ့တဲ့ဘာကြောင့်ခေဆက်ဆက်ဖြစ်စည်းခြင်းခံရလို့ဒါပေမဲ့ဒီဗိမာန်တော်မှာတော့ဒီအန်တီခရစ်ကဝင်ပြီးအုပ်ဆိုးမယ်ဆိုတာခုနကျမ်းပိုက်တွေအားဖြင့်ကျွန်တော်တွေ့ရတယ်ဒါကြောင့်ဒီဗိဒံကြီးကာလပထမ3နှစ်ခွဲမှာအန်တီခရစ်ခရစ်တော်ကိုညှဉ်းဆန်တဲ့သူကအဲဒီအစ္စရေလမှာရှိတဲ့အခုရှောမုန်ဗိမာန်တော်နေရာမှာပြန်တည်ဆောက်မဲ့ဗိမာန်တော်ထဲမှာသူဝင်ထိုင်ပြီးမဟုတ်တာတွေသူလုပ်တော့မယ်ပြောချင်တာဒီတန်ရှင်းတဲ့နေရာကိုတဲ့42လပတ်လုံးပါဖြစ်လေစီးနေမယ်ဆိုတော့ဗျာဒိတ်ချမ်းခန်းကြီး7အငယ်1ရဲ့ပြည့်စုံခြင်းကအငယ်2ရဲ့ပြည့်စုံခြင်းကအဲ့ဒါပဲတပါးမျိုးသားတို့လက်နိုင်အပ်ပြီးသူတို့ဒီတန်ရှင်းသောမျိုးတော်လ42လပတ်လုံးစီးနေမယ်ဒီမှာနှစ်ချံခဲ့လို့အဲ့ဒီချမ်းပိုက်နှစ်ပိုက်နားလည်ဖို့ဒါတော်တော်လေးရှင်းပြသွားတာအဲ့တော့ဒါဆိုရင်တော့ဒါဗျာဒိတ်ချမ်းခန်းကြီး7ငွေ1နှစ်ကိုဗိမာန်တော်ပြန်ဆောက်မယ်ဆိုတဲ့အရာကိုကျွန်တော်နားလည်ပြီ။ဘာကြောင့်အခုကျွန်တော်ကအသင်းတော်ကလာအသင်းတော်ကို rapture ချီဆောင်ခြင်းမှာဖေးရသိမ်းသွားမှာ။အသင်းတော်ကိုသိမ်းသွားပြီးမှဗိမာန်တော်လာမှာ။အသင်းတော်နဲ့ဗိမာန်တော်မတွဲဘူး။အသင်းတော်သိမ်းဆဲခြင်းအသင်းတော်ကိုကျွန်တော်ပြန်သိမ်းဆဲသွားမှာ။ပြောချင်တာကျွန်တော်အားလုံးကခရစ်တော်ရဲ့အသင်းတော်တွေ။ဒါအသင်းတော်ကျွန်တော်ယုံကြည်သူကိုသိမ်းဆဲသွားပြီးမှဗိမာန်တော်မှာ antichrist ဝင်မှာ။အဲ့ဒါဗျာဒိတ်ချမ်းခန်းကြီး7အငယ်1ကနေနေ့တီဒီနှစ်ပိုက်လေးနားလည်အောင်ဒီကနေ့တော်တော်လေးရှင်းပြခြင်းဖြစ်တယ်။နှစ်ဖန်ကြိုင်ပြာဒီချမ်းခန်းကြီး7အငယ်3ကနေပြီးတော့19ထိရှင်းပြမယ်။အဲ့မှာကောင်းငင်ကနေဖျားလွတ်လိုက်တဲ့လူနှစ်ယောက်ဆင်းလာမယ်။ဘယ်သူတွေလဲ။သူတို့ဘာတွေတကူတွေပြမလဲ။ဘလို့နမိတ်လက္ခဏာတွေပြမလဲ။ဘာတွေဆက်ဖြစ်မလဲ။နှစ်ဖန်ညက်နေ3နိုင်ခွဲမှာဆက်ချရမှာဖြစ်တယ်။ကျမ်းနာသူရောက်ချင်းစီတိုင်းဖျားကောင်းကြီးပေးပါစေ။ဆွတောင်းကြပါစို့။ဖျားသခင်နတ်နဲသောသမာတရားကိုနားလည်နိုင်သောညာမျက်စိအလင်းဖွင့်ပြပါနာထောင်တော်သူအားလုံးကောင်းချီးပေးပါ။ဖဖျားသခင်ထံတော်ပါမှမြတ်တာတော်သာတော်ယေရှုခရစ်တော်ဖျားရဲ့ကြီးစုတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြပို့ဆောင်သောတရှင်သောဝိညာဉ်တော်ဖျားရဲ့မိသားယဖွဲ့ခြင်း၊ကွဲကားခြင်းလမ်းပြခြင်းစောက်မခြင်းတို့သည်ဒီကနေ့နှုတ်ကပတ်တော်ခံယူနားထောင်ကြတဲ့ညီကောင်မများနဲ့သက်ဆိုင်သူအိမ်သူအိမ်သားအားလုံးပေါ်တို့ကာလဆင်မြဲကိုတော်ကွဲကားတဲ့လုံခြုံခြင်းဂရုတော်ကောင်းချီးတို့သည်တက်ရောက်တည်ရှိတည်နေပါစေတော်။အာမင်။ကျေးဇူးတင်ပါတယ်နားထောင်သူအားလုံးကိုဖျားကောင်းချီးပေးပါစေ။